Hello, along with Minga. And you know, did a collie or draw down lily? To know draw down lego, or league didn't it only draw down the Naguana, Nago Madi better down the Pungamu, no Dalio, Shimmy Pade, or Pungamulet or Umati, Timaso into and Dipama, Pama Miat House, and Dipetra down the Museum of Bogana, or Dipama, Uma General. တောင်ကြီးတနင်္သာရီပေါ့နော်တနင်္သာရီရတယ်ဆိုရင်ဒီဘက်မှာတနင်္သာရီနဲ့ပတ်သက်တဲ့တဝဲတို့ဘာလို့ပေါ့နော်မြို့တွေပေါ်မယ်ဟိုမှာမန္တလေးဆိုရင်အမေမန္တလေးရိုင်းမှာဒီဘက်ကဒီတိုင်းဒေသကြီးရိုက်တော့မှာတိုင်းဒေသကြီးတွေကမြို့တွေပေါ်မယ်ပေါ့နော်ဟိုမှာအမရပူရာတို့ဘာလို့ပဲအဲ့လိုကြောက်ပတောင်းတို့မတ်ရရာတို့မိထီလာတို့ပေါ်တယ်ပေါ့နော်ဒီလိုဟိုမာတီဘက်ထရောင်းလို့ပေါ့နော်ဒီဘက်ကတစ်ခုရိုင်းမှာဒီဘက်ကတစ်ခုပေါ်တယ်ပေါ့နော်အဲ့လိုမျိုးပဲသူကဒါကြောင့်နှစ်ခုပေါ့နော်နှစ်ခုကိုလောက်ထားတာဒီမှာကျတော့ကျွန်တော်တို့က1 2 3 4 5ခုပေါ့နော်ဒီလို5ခုကိုကြတော့ဒီမှာကုတ်နံပါတ်ရိုက်မယ်ဥပမာဆို financial statement နဲ့ရိုက်မယ်ဆိုရင်ဒီထဲကနှစ်ခုရိုက်မှာဒီထဲတစ်ခုရိုက်ရင်ဒီခေါင်းစဉ်အောက်ကဟာကိုဒီမှာလာပေါ့ဒီထဲကတစ်ခုရိုက်တော့မှဒီဘက်ခေါင်းစဉ်ဟာပေါ့အဲ့လိုမျိုးလေးမေးထားလို့ပေါ့နော်ကျွန်တော်ဒီလို၄ခု5ခုဆိုလို့ရှိရင်လည်းသူဘယ်လိုလုပ်မလဲဆိုတော့အဲ့ဒါလေးကျွန်တော်ရှင်းပြမှာဖြစ်ပါနော်သူကတော့လွယ်တယ်နော်အရန်လွယ်တယ်ဒီကောင်ကကြတော့ဒီဘက်မှာကျွန်တော် column တစ်ခုမှာ join လို့ဆိုပဲ join ဆိုတစ်ခုလုပ်လိုက်ပါတော့ပြီးရင်ညီမချင်း test test join ပေါ့နော်ဒီမှာ test join formula ရှိတယ် test join formula ကိုတက်ကီးလေးနေနိုင်ပြီးရင်ကျွန်တော်တို့ကjoin ချင်းတဲ့စလုံးကကြတော့ဒီdouble quote လေးဖွင့်လိုက်မယ်တော့ပြီးရင် speed check ချလိုက်မယ်ပြီးရင်ဒီမြားလေးနဲ့ပေါ့နော်ပြီးရင်ဒီကောင်လေးနဲ့ join မယ်sorry ဒီဟာလေးနဲ့စလုံးတစ်ခုနဲ့တစ်ခုကြာ join မယ်ပေါ့နော်အဲဆိုဒီကောင်ကို select ပေးပြီးရင် comma ပြီးရင်ဒီဒုတိယစလုံး select ပေး comma ပြီးရင်ဒီအကွက်ကို select ပေး comma ဒီအကွက်ကို select ပေး comma ဒီအကွက်ကို select ပေးပြီးရင်ခွင်းပိတ်မယ် enter နှိပ်နော် enter နှိပ်ပြီးရင်ကျွန်တော်တို့ကဥမာ double click ခောက်တယ်နဲ့အောက်ထိ join မိတာဖြစ်သွားပြီပေါ့နော် okay အဲ့ဒီ column လေးတစ်ခုလောက်ပြီးတာနဲ့ကျွန်တော်တို့ဒီဘက်မှာjoin ပါနော်ဒီကထားလိုက်မယ်ထားပြီးတော့ကျွန်တော်တို့ကဒီဘက်ကတစ်ခုရွေးလိုက်တာနဲ့ဒီဘက်ကအကောင့်နေလဲအကုန်ပေါ်အောင်ပေါ့နော်လုပ်မယ်ပေါ့နော်ပုံမှန်ဆိုလို့ရှိရင်တော့ဒါကျွန်တော်နမူနာပြောပြနော်ကျွန်တော်အကောင့်နဲ့ပတ်သက်ပြီးတော့ကိုယ်နံပါတ်ရိုက်ထည့်လိုက်တာပါဖြစ်ဖြစ် auto ပေါ်တယ်ပေါ့နော်ဒါမှမဟုတ်တချို့ဟို item list တွေ store list တွေလုပ်တဲ့ဆိုလို့ရှိရင်ဟိုမှာ category ကိုတစ်ခုရွေးရတယ် category အောက်ကမှာသူနဲ့ပတ်သက်တဲ့ model တွေရွေးတယ် model တွေအောက်ကမှာသူရဲ့ကိုယ်နံပါတ်ရွေးတယ်အဲ့လိုမျိုးတွေပေါ့နော်အစစ်အစစ်ရွေးတဲ့ဟာကိုတခုတည်းရွေးလို့ရသွားအောင်ရှင်းပြပေးမှာဖြစ်ပါနော်အဲ့ဒါကျွန်တော်တို့ဒီမှာ draw down လေးကိုယူသွားမယ် data တက်အောက်က draw down လေးကိုသွားမယ် draw down လေးကနေပြီးတော့ data validation ပေါ့နော် data validation တစ်ချက်နှိပ်မယ်နှိပ်ပြီးရင်ဒီ setting အောက်မှာကျွန်တော် any value နေရာမှာ list ကိုရွေးလိုက်မယ် list ကိုရွေးလိုက်အောက်က box လေးပေါ်လာနော်အဲ့ပေါ်မှာ cursor ချမယ်ချပြီးsheet 1နဲ့သွားမယ်ပေါ့နော် sheet 1နဲ့သွားပြီခုနကကျွန်တော်တို့ formula ထည့်ထားတဲ့အကွက်ကို select ပေးပြီးတော့အောက်ထိယူလိုက်မယ်နော်F5 ကနေ42တွေနော်42တွေယူလိုက်မယ်ပြီး okay နှိပ်လိုက်မယ် okay အဲ့ဒါဒီကောင်ကိုဒီ drawdown လေးကိုကျွန်တော်တို့ကကိုလိုချင်တဲ့လောက်ဆွဲချထားလိုက်ပါနော်ဆွဲချထားလိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာအကောင့်မှာ cash ကိုရွေးတာနဲ့ cash နဲ့ပတ်သက်တဲ့ဟာကြီးပေါ်လာပြီနော်ကျွန်တော်တစ်ခုချင်းစီရွေးကြမလို့တော့ပါနော် cash နဲ့ပတ်သက်တာပေါ်လာပြီဥပမာဘန်ဆိုလဲဘန်နဲ့ပတ်သက်တာကြီးပေါ်လာပြီနော်ဘန် overdraft ဒီလိုမျိုးပေါ်လာအဲ့ဆိုကျွန်တော်တို့ဒီဘက်မှာကုတ်နံပါတ်တွေထည့်မယ်ပေါ့နော်ဟိုဟာ h lookup ဖြစ် v lookup ဖြစ်ဆွဲလိုက်မယ်နော်ပြီးတော့ h lookup formula နဲ့ပြမယ် h lookup value ကဒီကောင် comma lookup array ကကြတော့ဒီထဲကနေသွားပြီးဒီ f column ကို select ပေးလိုက်မယ်ပြီးရင် f column ကိုကျွန်တော်တို့က f key လေးနှိပ်ပြီးတော့တည်ထားလိုက်မယ်ပြီးရင် comma နှိပ်မယ်ပြီးရင်ပထမဆုံးကကုတ်နံပါတ်ပေါ့နော်ကုတ်နံပါတ် column ကို select ပေးလိုက်မယ်ပြီးရင်ခွင်းပိတ်လိုက်မယ် enter နှိပ်လိုက်မယ်နော်ခွင်းပိတ်ပြီး enter မနှိပ်ခင်ကျွန်တော်တို့က error ဖြစ်လို့ရှိရင် if not bound ဖြစ်လို့ရှိရင်ဘာပေါ်စေချင်လဲဆိုရင် dash လေးပဲပေါ်စေချင်တယ်ဆိုရင် dash လေးထည့်လိုက်ပါတော့အဲဒါဆိုရင်ဒီကောင်ကိုကျွန်တော်တို့ကဒီဘက်ကို control R နဲ့ဆွဲလိုက်တာနဲ့ရပြီပေါ့နော် sorry ဒါဆိုရင်ဒီ A4 ဆိုတဲ့အကွက်မှာ A ကိုကျွန်တော်တို့ကရှေ့ဆုံး A ကိုဒေါ်လာ sign လေးခံလိုက်မယ်နော်ပြီး enter နှိပ်လိုက်မယ်
အဲ့ဒါနဲ့ပြီးအကောက်ဆက်လက်ပေးပြီးတော့ဒီ F column ဒီဆက်လက်ပေးပြီးတော့ control R လေးနှိပ်လိုက်ရင်ဝင်သွားရင်နော်ဒါကိုကျွန်တော်တို့ကဒီဘက်မှာ formula ကိုဆွဲချထားလိုက်ပေါ့okay view ကိုကျွန်တော်လည်းချိန်လိုက်မယ် okay ဒါဆိုရင်တရားခေါင်းစဉ်ပါနေလို့ပေါ့နော်ခေါင်းစဉ်ဒီကွက်မှာခေါင်းစဉ်ပါနေလို့ဒီမှာတက်ထည့်လိုက်ဒါဆိုရင် sorry ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မှာခုနပြောသလိုပေါ့နော်ဒီမှာတစ်ခုချင်းစီကို multiple drop down လေးလုပ်နေစားမလို့တော့ပေါ့နော် multiple drop down လေးလုပ်နေစားမလို့တော့ဘူးလို့တော့ပဲねဒီမှာကျွန်တော်တို့ကဒီဘက်ကကိုမှတ်မိတဲ့ဟာပေါ့နော်မှတ်မိခေါင်းစဉ်အောက်ကမှတ်မိတာတစ်ခုရိုက်လိုက်တာ ਨੇ ပေါ်လာပြီပေါ့နော်ဥပမာ EHP ဆိုရင် EHP နဲ့ပတ်သက်တဲ့ဟာပေါ်လာပြီဒီမှာဆိုရင်ဒီလိုလေးရွေးလိုက်လို့ရပါပေါ့နော်အဲ့ဒါကျွန်တော်အလွယ်နည်းလေးပြောပြပေးတာပေါ့နော်ခုနလို multiple ဒီမှာ drop down လေးတစ်ခုရွေးလိုက်ဒီမှာ drop down လေးတစ်ခုရွေးလိုက်ဒီမှာ drop down လေးဆိုအရန်ကြတယ်ပေါ့နော်အဲ့တော့ဒီ set save drop down လေးနဲ့ဆိုရင်ကျွန်တော်ဒီဘက်က item တွေပါတယ်အကုန်လုံးကိုမပေါ်ခင်ကိုဒီမှာကျွန်တော်ကြည့်လို့ရတာပေါ့နော် save ဆိုရယ် save ပေါ့နော်အဲ့လိုကြည့်လိုက်ကျွန်တော်ဖုန်း model တွေ accessory တွေရောင်းတဲ့ item တွေဆိုလို့ရှိရင်အဲ့လိုတွေရှာလို့ရတာပေါ့နော်ဒါလေးကိုရှင်းပြပေးရဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာအဆုံးလေးကြည့်ပဲတော့